go time.ဒီကောက်ပွဲနီးလာလာနဲ့ကိုချမ်းနေတဲ့ရပါတီကိုထောက်ခံမှုပြတဲ့အနေနဲ့ပါတီအမတ်တစိတ်အလံတင်ဂေတာစတဲ့စတေကာကတ်မှုတွေများလာပါတယ်အခုဆိုရင်လမ်းပေါ်မှာတွားလာနေတဲ့ကားတွေမှာဆိုရင်နိုင်ငံရေးပါတီအမတ်တစိတ်တွေအလံတွေပါတီခေါင်းဆောင်ပုံတွေကတ်ထားတာကိုတွေ့မြင်နေကြပါပြီဒါကြောင့်အခုချိန်မှာကားစတေကာကတ်တဲ့အလို့ဟာအရင်ကတည်းပိုပြီးတူနေချင်းချင်းလောက်ကင်နေကြပါတယ်ရေကောက်ပွဲအနေထားနဲ့ပြောမယ်ဆိုရင်ဗောနော်ရေကောက်ပွဲနီးလာတဲ့အမြနီးလာတာနဲ့အမြဗောနော်အောင်နိုင်ရေးစတေကာတွေကတ်တာလာကြတယ်အောင်နိုင်ရေးစတေကာတွေကတ်တာလာတာဆိုတာကပါတီနေနဲ့လာကြတာမဟုတ်ဘောနော်ပါတီတစ်ခုတည်းကပါတီတစ်ခုရဲ့ fan အနေနဲ့လာကြတာတော့များတယ်အဲ့တော့ပါတီနာမည်ပြောမယ်ဆိုရင် NLD ကတော့အများဆုံးလာတာဘောနော်တခြားပါတီတွေအနေနဲ့လာပြီးစုံစမ်းဝါတာလောက်တော့ရှိတယ်ဒါပေမဲ့မလာဖြစ်ဘူးဒီအပိုင်းကတ်စတေကာလာခတ်ကြသူတွေပုံများလာပြီးသူ့ဆိုင်ကိုတနေ့တည်းမှာပင်ကားအစီးရေ60ဝန်းကျင်အထိလာခတ်ကြတယ်လို့ကိုဘီလာကပြောပါတယ်ကားစတေကာလာကတ်ကြသူတွေဟာပုံစံမျိုးစုံဒီဇိုင်းမျိုးစုံလာကတ်ကြပြီးကားတစီလုံးအကုန်ကြခံကလာကတ်ကြတယ်လို့ကားရဲ့ရှေ့မှန်ဘေးမှန်နောက်မှန်တွေမှာလာကတ်ကြတာမျိုးတွေရှိတယ်လို့ကိုဘီလာကဆက်ပြောပါတယ်သူတို့လာကတ်တာတော့သူတို့စိတ်အရင်ခံနေပေါ့နော်သူတို့ဖီးဖြစ်မဲ့ဒီဇိုင်းလေးတွေပေါ့သူတို့ခံစားမှုတွေနဲ့ကြည့်ပြီးကတ်တာအဓိကတော့ NLD အောင်နိုင်ရေးရဲ့နောက်အမေစုပုံအဓိကထားပြီးတော့ကတ်သွားကြတယ်အမေစုအခုကျွန်တော်တို့အခုထုတ်နေတဲ့အမေစုကောက်ချောင်းလေးတွေနောက်မှန်နေမှာအမေစုပါတဲ့ဝမ်းဝေးတွေပေါ့နော်အဲ့ဒါတွေကတ်တာများတယ်အင်းစီကားတက်တလေးတွေရဲ့နောက်မှန်တွေကိုစတီကာကတ်ရင်တထောင်ခွဲကျပြီးနည်းနည်းစိုက်ကြည့်တဲ့ LFX Supercar Stand High 8ကားတွေဆို2000ခန့်ကျတယ်လို့စတီကာဈေးကွက်ကသိရပါတယ်ပြည်သူတွေအများစုက NLD ပါတီနဲ့ဒေါံဆန်းသူကြည်ပုံကိုဒီဇိုင်းမျိုးပြုလုပ်ကကတ်နေကြတာကိုတွေ့ရပါတယ်ကားစတီကာဆိုင်တွေမှာကိုချမ်းနေတဲ့ဒီဇိုင်းဖော်ကားကတ်နိုင်ပြီးဓာတ်ပုံပေးရင်ကားစတစ်ကာကိုတနာရီခွဲအတွင်းအပြီးကတ်ပေးတယ်လို့ဆိုပါတယ်ကိုကကိုလိုချင်တဲ့ဒီဇိုင်းကိုလည်းပေးလို့လည်းရတယ်ကိုကျွန်တော်တို့ဘလို့ပြောမှာကျွန်တော်အမေစုပုံပေါ့အမေစုပုံလိုချင်တယ်ဆိုလို့ချင်ကွာကိုရှီကဖုန်းနဲ့ဟိုပုံလေးဓာတ်ပုံကြီးလီပုံလေးကိုလိုချင်တယ်ဆိုရင်ကျွန်တော်အပုံလေးကိုရအောင်လုပ်ပေးဒါပေမဲ့ကျွန်တော်တို့ကအချင်းကတော့ဟိုကပေးရကိုအချင်းကတနာရီခွဲပေးရတယ်တနာရီခွဲအတွင်းအပြီးကတ်ပေးတယ်ကိုအခုလိုစတစ်ကာလာကတ်ကြသူတွေမှာအိမ်စီးကားတွေရှိတယ်လို့တစီကားသမားတွေလည်းရှိပါတယ်။လာကတ်တဲ့သူအများစုကသူတို့ယုံကြည်တဲ့ပါတီကိုထောက်ခံမှုကိုပြတဲ့အနေနဲ့လာကတ်ကြတယ်လို့ဆိုကြပါတယ်။စိတ်ကူးရှိတာတော့ကြပါပြီဗျာ။အခုမှလာကတ်မိတာပါ။ဟောအရင်တော့အရင်စိတ်ကူးရှိပါတယ်ဒီကားကိုကတ်ဖို့။ဒါပေမဲ့အခုကတော့လမ်းလဲကြုံလို့ရန်ကုန်မြို့ရောက်တော့လမ်းလဲကြုံလို့ကတ်တာပါဗျာ။ကျွန်တော်ကအခုကခွတ်တောင်းအလံနဲ့ကျဲတပွင့်နဲ့တော့ရင်ထဲမှာရှိတာ NLD ပါဆိုပြီးတော့ไอ้สาดานเล่นน่ะกลับมาเราตัว NLD ปาร์ตี้อเมสุโหยงจีลูกอ่ะครับเนี่ยต้ายปีก้าวซ้ามาเลยโหยงจีลูกอ่ะครับเนี่ยอมารุงก็တော့อมารุงยงจีได้ก้าวซ้ําลูลูก้าวซ้ําอเมสุอู้ซ้ําในปาร์ตี้ผิดโหลอมารุงดี2020ยุคกว่าเว้ยมาแล้วอไนย้าไม่เลยเลยอมารุงอ่ะ 100% ยงจีเลยป่ะไอ้ลูกยงจีได้อไตมั้ยอมารุงก็เลยโกยงจีอ่ะโกดีโหลမျိုးเลยเนี่ยพอปะได้พอปะได้ด้วยจังไม่รู้เลยอเมสุโหตะดองตะเนียอมารุงอ่ะซัพพอร์ตလုပ်တယ်သူ့ရဲ့မြေတားကိုလည်းအမားတို့တိမှတ်ပြုတ်ပါတယ်အမားတို့လည်းတခုခုလေးပြန်ပြီးကျေးဇူးဆက်တဲ့အနေနဲ့တခုပြန်လုပ်ပေးတယ်ဆိုတော့ရွယ်ချက်လေးနဲ့ဒီလိုမျိုးလေးလုပ်တာပေါ့နော်လာမယ့်နိုဝင်ဘာ10ရက်နေ့မှာပါတီစုံဒီမိုကရေစီရွေးကောက်ပွဲကိုကျင်းပမှာဖြစ်ပြီးဒီကနေ့မှာဆိုရင်တော့ရွေးကောက်ပွဲတရားဝင်မဲဆွဲစည်းဝေးလုပ်ငန်းများစတင်လိုက်ပြီဖြစ်ပါတယ်မဲဆွဲစည်းဝေးကာလကိုရက်60တက်မှတ်ထားပြီးရွေးကောက်ပွဲအချိန်ကြောင့်စတေကာလုပ်ငန်းတွေလည်းပို့ပြီးရောင်းအားကောင်းလာတော့ကိုတွေ့မြင်ရပါတယ်ခင်ဗျာ